chain net of Hini. Bono, disdain, or you go, ya you go by Boda, a semi in Ionibia. Or to go Muzero, or was a Bozule, a pong line in Pianin. A pong line in Pianin. Dumari, Piora, or the Genoa Musea, Pong Dine Yara, or Dianga Mango, Majau, Majau, no. မီးပြတ်တယ်ဆိုတော့လေပြောချင်ပါဦးဗျာမီးပြတ်တာပြောရင်လေဒီနယ်ပိန်းတို့ခြိပရိနေပေါ့နော်လူစင်မမီတဲ့လူဖြစ်ပြီးတော့လူစင်မမီတဲ့လူအောက်တန်းစားတွေပေါ့နော်လူအောက်တန်းစားတွေကဒီတိုင်းပြည်ပြည်ကိုနော်ဟုတ်တယ်စိုးတယ်ကျွန်တော်မီးပြတ်နေလို့အားကြောင့်မလို့ကျွန်တော်မီးပြတ်နေတော့ပွင့်လေးပြောမယ်ဗျာဝိုင်ဖိုင်ကလည်းဝိုင်ဖိုင်ကတော့ပြဿနာမရှိဘူးဝိုင်ဖိုင်ကကြိုက်တော့လို့ပြောလို့ရတယ်
ပြောမယ်ဆိုရင်မီးရအမြဲတမ်းပြတ်တဲ့မြို့မဟုတ်ဘူးလေအမြဲတမ်းပြတ်တဲ့မြို့မဟုတ်တော့ဥပမာတစ်ခုအင်ဗတာတို့ဥပမာပြောဗျာမီးဇက်တို့ပါအဲ့ဒါတွေမလိုအပ်ဘူးထင်လို့ပေါ့နော်မလိုအပ်ဘူးထင်လို့ကျွန်တော်တို့နေတဲ့မြို့မှာဟိုအဲကွန်းလည်းမလိုဘူးအဲ့လိုမျိုးကျွန်တော်တောင်ကြီးမှာပဲနေနေနေပြီးတော့မှနေရင်တော့လူတာပေါ့တောင်ကြီးနေပြီးတော့မှနေရင်တော့မီးတော့မလိုဘူးပေါ့ဗျာတောင်ကြီ
midi lady wa. Oma dilo midi lady wa no? Mali. Na dilo midi lady we yara wa. Alo me lo shire. Ra jamu lo nene sozo li luen lai da. Sona ra lo time view. Oh, bono. The chua le me nia biore bia. Teno messenger ma la biora. โอ้กูบ้องไลก็อ่ะเดอะเย็นตรงอ่ะตนเราซินบิวชินไปมา1เกบ่เนาะเอ้ตะคาเดซ้องจีตัวจี้ลาเลยซะ1เกโจราบ่เอ้อะคูอ่ะซินบิวชินไปอ่ะบ่าจ้องเลยတော့ไม่ติดอยู่แหละซินบิวชินไปอ่ะล้วนลงไม่ได้ล้วนลงไม่ได้တော့ล้วนลงไม่ได้တော့ดีโหเปียงไล่တော့จ้ะတော့หลูอ่ะตีดาแล้วเพียงๆเพียงๆตีเนี่ยตีเหมือนบ่เนาะอะหลูตองจี้มามีลาเลยเปียอะคูหอกแก่หอกแก่ တတိုင်းပြီးတော့လာရင်ပို့ပြီးတော့ပြောပါတယ်ဗျာနေပြီးတော့ကတော့အဲကွန်လိုတယ်ပူလုံးလိုစောင်းလင်းဖွင့်ရတယ်တဲ့ဘုတ်ဘုတ်တို့ကတော့ဖွင့်ဖွင့်မင်္ဂလာပါခင်ဗျာအားလုံးเนาะဦးစန်းမြင့်အောင်ဆွေတော်လေးစင်ပြူချင်းကမလွင့်လို့စိုးရိမ်နေကြတာတဲ့အဲလွင့်တော့လွင့်ပါပါအရှင်ကအရှင်အဲ့ဒီစင်ပြူရှင်ကလည်းကြည်နေတာစမ်းကြည်နေတာသူကမရသေးဘူးဖြစ်နေတယ်เนาะအဲ့ဒါကြောင့်မလို့အဲ့ကြောင့်မလ
ဟိုလူတွေတဲ့ဒီလူတွေတဲ့ပေါ့နော်စစ်တပ်ကြအဒါတွေကိုစိတ်ဝင်စားနေတာတွေလဲကျွန်တော်ကနားလေတယ်ဘာလို့လဲဆိုတော့ဟိုပြည်သူလူထုကမခံမရနိုင်ဖြစ်လာတာပေါ့နော်ဒီတိုင်းသားလက်နက်ကိုင်းအကြမ်းဖက်တောင်းကျမ်းသူဒီခွေးသုံးကောင်အဖွဲ့နဲ့ဒီဟိုဟာနဲ့ပေါ့နော်အဲဒီ ပေါ့နော်ဒီစစ်တရင်ကိုယူဖို့ရယူဖို့ပါဘို့ကြတော့အစင်မပြေနိုင်ဘူးလေဗျာဟိုဒီကမူးဆယ်တော့ပါလို့ပဲဆိုပို့ဆိုးလေဗျာဖုန်းလိုင်းနေပြက်နေတာဖုန်းလိုင်းနေပြက်နေတာအဲသူများတွေပြောတာတော့မသိကျွန်တော်ကတော့မူးဆယ်ကဖုန်းဒီနေ့ရတာတော့တရားငါးမိုင်ကောင်ကမကြဘူးမကြဘူးเนาะအဲ့ဒါဟိုဟိုပေါ့နော်ပြောချင်တာပေါ့တရားငါးမိုင်ကောင်ကမကြဘဲနဲ့ဘာဖြစ်လဲဆိုတော့အဲကျွန်တော်ပြောပါတယ်ဒီတို
အဒီမပြုတ်နိုင်ဘူးဘောနော်ကိုဘက်ကစကမ်းမကြဘူးဆိုတော့အရာကိုအဒီပြုတ်နိုင်ဖို့ဆိုတာကဒီလက်ရှိအဲ့ဒီမှာတာဝန်ထမ်းဆောင်နေတဲ့တက်မတော်သားတွေပဲသိရလေအဲ့တက်မတော်သားတွေကလည်းတကယ်လို့သူတို့သိတယ်ဆိုရင်တော့ပြောမှာပါဘာလို့လဲဆိုတော့ကိုဘက်ကအားနဲ့ကိုဘက်ကအင်နဲ့ကိုယ့်ရဲ့တက်မတော်စကမ်းတခုမပေးဆက်ရအောင်ဆိုတာကိုအားရဝန်တာပဲပြောမှာပေါ့ဗျဒါပေမဲ့မကြပါဘူးဘောနော်မကြပ
ကျွန်တော်ပြောတယ် DNA နဲ့ PDF နဲ့ပူးပေါင်းတယ်တထောင်လောက်ရှိတယ်ကျွန်တော်ပြောခဲ့တာပဲလေနော်အဲပြောတာဟုတ်သူတို့ဘာသူတို့မသိရတော့ကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့
Oh, I you are any beyond my Sibishan, I nam call about it. I the young man in Minachinzai, O General C. D. Lanye, who are bought Belubiomelezo in Yong Binga, General Moo Mandalian, your tattoo, and Paper Chamashida. Paper Chamashida, Musa, Tattoo, I you are Nagurea, le Palong Yabe. Eri you are Emma, who Eri you are a Ludi, who General Dine, we chen and made her or she, won't know. We chen it made her or General Naton, I mean, not on me, Biobia beam. ဆောင်ရွက်ရပ်ပြီးတော့အဲ့ဒါပဲကြာဆောင်စံမုံကုန်းနဲ့ထိုင်ထိုင်ကြာဆိုင်မင်းတို့ဒီစံမုံကြီးကကိုနန်းတော်နန်းနေပါရှိမူစရာလက်ရှိကတော့မြို့တွေကတော့စားကြသွားကြလာကြတောက်ကြဒီတိုင်းမှာပဲတဲ့ဘောနော်မြို့အဝင်မှာကျွန်တော်ပန်းချံဆိုတာရှိတယ်အဲ့ဒီပန်းချံအဲ့ဒီပန်းချံမှာတော့အင်အား ခွေးတွေတောင်းစားတွေအဲ့ကောင်တွေအင်အား6လောက်ရောက်နေတယ်တို့ရောက်နေတာများတော့အပြင်ကဖျားတောင်ပေါ်ကျွန်တော်တို့မူဆယ်ဟိုတလောကတကောင်တွေဒေါ်ပုံးချတယ်ဖျားတောင်ပေါ်ဘောနော်အဲ့တောင်ပေါ်မှာတို့အဲအဲ့ဒီပန်းချံမှာတို့ပြီးလို့ရှိရင်လှိုင်းကူဖျားဆိုတာရှိတယ်မူဆယ်မှာเนาะတဲခဲ့တဲ့လူရဲ့အမိလဲကျွန်တော်မပြောချင်တော့လို့เนาะအဲ့ဒီမှာတော့ဒီကောင်တွေအင်အားတွေရောက်နေတယ်เนาะခေါင်းနဲ့အင်အား
ตะยางงาใหม่มาอ่ะไอ้กาตมารีงาณีเด้บ่เนาะงาณีเด้ตะชั่วกาเดียไอ้กูจินซ้ําจ่อมาลูกยัดท้าสู่ยัดท้าบ่เปียกาเดียตั้วลูกลาลูกไม่ย่าเนาะงาณีเด้ไลน์กันนี่มาไอ้กาตมารีอกုံลงหมองทุบเด้ไอ้ยัวเด้มาเลยยัวเด้ก็นี่พี่โดมากูรองนี่ตะชั่วกูรองนี่ชื่อไอ้กูรองนี่เนี่ยก็นี่พี่โดมาตรุว่าหัวบ่เนาะชอตไตโดนี่ดีโดนี่บ่เนาะไอ้อะไรไอ้กูรองเนี่ยก็นี่ปิดตาบ่เนาะยัวกงก็တော့ไม่จ่าบ่าวเนาะยัวก
ပြောထားတာပေါ့နော်မူဆေကအပြောထားတာမကြဘူးအဲအဲ့တော့ကျွန်တော်တို့ကတော့ဟိုပုံရင်လေးပြောတာဗျာမြန်မာနိုင်ငံဘယ်နေရာမှာပဲရှိရှိတဲ့သတင်းကိုရရင်တော့ကျွန်တော်တို့ကမိပင်ကလည်းကျွန်တော်တို့ကပေးတယ်လိုင်းပေါ်ကလည်းအော်တယ်ပေါ့နော်အဲအော်တယ်အော်တယ်အခုကမကွေးတိုင်းဟိုတော့မကွေးတိုင်းမကွေးတိုင်းပေါင်းမြို့နယ်လေပေ့ရွာမှာတဲ့အကျန်းဖက်တွေကတရင်ကိုတရောက်မဝင်မနေရနဲ့ အင်အားစုနေပါတယ်တဲ့เนาะမကွေးတိုင်းပေါင်းမြို့နယ်လေပက်လေပက်ရွာမှာတဲ့အကျန်းဖက်တွေကတဲ့တအိမ်တယောက်မဝင်မနေရအင်အားစုနေပါတယ်တဲ့လူမလို့လူမလိုက်နိုင်တာတဲ့ငါးတောင်းတဲ့တသိန်းချောက်ပေးဆောင်ရမယ်လို့အချက်ကင်နေတယ်တဲ့ကကြိုးအဖွဲ့ကိုတည်စေချင်ပါတယ်ဗျာတဲ့နောက်ပြီးဒေသခံတွေလည်းအချင်းချင်းနားလည်မှုရရှိပြီးလမ်းမှန်လမ်းမှာတည်တင်ပါကြပါစေလို့ပဲဆူတောင်းပေးလိုက်ပါတယ်ပေါ့เนาะအဲ
light suit ni dah. No, baru mah, oh, oh, tambah apa kat jasa ni sedih soal ni. Eh, punya mewah ni, uniform ni buat biar ni. Oh, beli longgar ni, benda kuning kat tayar buat dia luar biasa. Ada ambil ber, no, terus mah. Lusuraga ko ye chen ko siya, no? Pa de ma ta ri ga tru ye chen ma si be ne, no? E lo chen so pa lo so ga.
No, I chain you on my baby. No, to no, I hate you, Zarane, I look on you, no. Cause, General Rodon, the new Udonjin of General Roye, me weapon with your day, Vido, my Kumya, my Pirunayani, my Mabi Gondai, my Mabi Ninja, Ejani, no Demaro, Dari. They are those who go on where address. No, too low need it. General Rolo, Lulie, no, Dilu Bioni, Bono, Bioni, that's on your damn high mebo, Dilu. Ozarigo, reason low, your penya cat low below my south and yan in a county. Now, I love you, Eddie County, oh my, Dwabi, your Abin, the way I need a talk, I need it. Padema, Dadami, Yane, no, Chibre, no, oh, Kunang and Emma, and Moven, a Pianid, Ludu, Abin, it, Teno, Senate, Tanora, Manaba, Omini, I was saying it. Reason the rubber, Ludi, lonely, Lesoro. Teno, Obono, oh, Jandu, Sidania, Alon, Simi, Vime, Teno, Bodolue, Jandu, Sidania, Simi, Vime. ကျွန်တော်သွားလာပြီးတော့မှဟိုဟာဖြစ်တော့ကျွန်တော်တင်လိုက်တဲ့ပို့စ်တစ်ခုရှိတယ်ဗျဒါကလည်းကျွန်တော်အနေနဲ့ကျွန်တော်တတိကျကျစဉ်းစားပြီးမှတင်တာပါဗောနော်ကျွန်တော်အနေနဲ့မမအောင်လို့တင်တာပဲဗောနော်ဘယ်ဘက်ကပဲကြည့်ကြည့်ဗောကျွန်တော်ရှေ့တန်းကိုသွားကျွန်တော်ပထမအဲ့အော်မတင်ဘူးဗျရှေ့တန်းကိုသွားလူနေရာလားပါလားဆိုတော့ကျွန်တော်လည်းဟုတ်တယ်ဗောကျွန်တော်တင်ပေးလိုက်တာနော်တင်ပေးလိုက်တာဟို
ကျွန်တော်ပြောမယ်ဗျာရှင်းလန်းစင်းမြစ်စင်းမြတ်နာပြီမပြောနဲ့မိမိလက်ရှိတာဝန်ထမ်းဆောင်နေတဲ့တိုင်ရင်တက်မာတွေပေါ့နော်အဲ့ဒီတိုင်ရင်တက်ရင်တွေမှာတော့မှဂလုတ်ကျွင်းတူးမြောင်းနေလှုပ်ထားရတာပဲနော်ကင်းစောက်တဲ့အချိန်မှာတဲအိတ်တွေနဲ့ကာထားရတာပဲနော်ကိုတက်လုံချုံကြီးနော်ကိုတိုင်တက်မာလုံချုံကြီးအတွက်ကာထားရတာပဲနော်ဒီလိုပဲတစ်တော့မှာလေဒီတစ်တော့မှာလေကျွန်တော်တွေ့တာကဟိုရှင်း
ตัวเนี่ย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 เนี
chong me lero malay shin shi me. Ho ko ro ba lo shi me. Ho ba mai long ro ba lo ba malay shin shi me. Ta ba ha ma san u li. Shan tu jina ni ya simi bi me. Simi bi shi glou jin shi ma bo. Ara ba san le. Ma u la. Ba san le jono bi la. Ako ke kiyi doa ne mei sui li yo ma mi u la. Ti nya ba ya chen ma. Nao chou gou duen nya ba ya chen ma lo. Ta ji ta ina la. แต่ว่าดูจ่ายตาวินแท้ๆนี่แต่ดิไอ้มาเลยกลุ่มจีนนี่บังไห้เลยไปสิล่ะเว้ยชื่อนั้นมาเลยย้อมนี่เด้อโหอะไรสิทธิ์นี่กลุ่มจีนนี่มาတော့มาติดต่อส่งส่งนี่ได้อ่ะเว้ยกลุ่มจีนตัวละชื่อมาบ่บ่พี่ตรงสะตวยดูเหมือนชื่อมาบ่ไอ้ล่ะบ่ซ้ําไปอ่ะนี่ลุงไอ้เราโหบะตะบักก็รีแอคชั่นลุบพี่แล้วมาจนเอาจนเต็นบ่เบเนี่ยมาတော့มากลุ่มจีนปัญญาบ่บ่ซ้ําได้เปียฮะโหดมั้ยล่ะอ่าตุ้ยแต่งบ่เนาะโหตุ
No, Janoa, ta reaction in a Pianca Loda, Jano Gibi, do I want? Janone, edit to my reaction Loda or Jano Don on Gili Gita machine. I may, a Jano Jano Bala and not Jano Winjila, Winjila de Palo Halezro, Alumuribono, Sina, Benia Maroma Bana, Jano Benia Maru Limiting. I recall Junsiania, Benia Malamatu, Pangasiania, Benia Malatinomatin, Jano Tinaraga, Sina Simena, Bima, Lucino Tinara. No, I had a Cusid. I don't go zero jaro. Chano ni ne jaro diba. Oh diba ko. Tamro ba chano chano apio ame. Di ruyesin laude padema bari jaro. Turoga chano doye. Ousari ko pianya ka lobi ma sausan yani da. No? Sausan yani da. Chodura sao yu suro. Blore kwa. No? Kome ko lo meme yunga lo ra lo la. Sao yu lo bio. No? Diyu doa. No? Ayro jaro. โอ้ตําบรอบักกูเปลี่ยนจิโลชิโลชิเนาะตะคู่ชิเลยบ่เปียจนเราก็จนบ่เนาะจนเราเนี่ยฉันน่ะหลูเดียวโหฉันน่ะไอ้ตางวันเนี่ยหมูเพเพเลสิตาจนเราเลยตําบรอดาวน์ทันทองเลยอะแล้วโหลล้อเสียก็โกบักกูโกบักกูทูทองနိုင်เนี่ยเต็มแม่နိုင်เนี่ยโกบักกูอีชันๆหนีနိုင်เนี่ยมีตาสุตะสุဖြစ်တယ်จนเราอ่ะだแม้จนเราตําบรอดาริโหฉิเดด้วยจนเราไอ้อำนเตยาโหชิชุပြီးတော့มาเอตําบรอดาริโหหลูจินเนี่ยหลูดิ
တမတော်ရှေ့တန်းရောက်စစ်တီတွေကိုလူကျင်တဲ့လူတွေဒဏ်ရာရစစ်တီတွေကိုလူကျင်တဲ့လူတွေပေါ်ထွက်လာတယ်ပေါက်ွားလာတယ်အတွက်ကျွန်တော်ကတာဝန်ယူပြီးတော့မှကျွန်တော်ကလုပ်ပေးတယ်လုပ်ပေးတယ်အဲ့ဒီအတွက်ကျွန်တော်မှာတာဝန်အရင်ကြီးတယ်ဘာလို့တာဝန်အရင်ကြီးလဲဆိုရင်ကျွန်တော်ကရှေ့တန်းစစ်မျက်နှာပြင်ပြီးတစ်ခုပေါ့နော်ဥပမာတစ်ခုအခုတန်ပိုလိုနေရာမျိုးကျွန်တော်ရောက်သွားတယ်ဆိုရ
ကိုကျွန်တော်ကပြောကြည့်တာဟိုဘက်က reaction လောက်တာတော့ဒါကတော့သူ့ဘာသူဖြန့်ချက်ကလောက်တာဟောနော်နော်အဲ့လိုမျိုးဆိုတော့သူတို့ဖြန့်ချက်ကလောက်ထားတာကျွန်တော်တို့ဂယုဆိုင်စရာမလိုဘူးဖြန့်ချက်ကဆိုတာဒါအောက်တန်းစားလောက်တဲ့လို့ကျွန်တော်တို့မှမဟုတ်ဦးမေအွန်လိုင်းကိုလည်းလုပ်နေတာပဲနော်ဦးမေအွန်လိုင်းကိုလည်းလုပ်နေတာပဲကိုကျော်မျိုးမင်းလည်းလုပ်တယ်ကျော်စိုးဦးလည်းလုပ်တယ်ဦးစားမင်းစိုးကိုလည်းလုပ်တယ်ကျွန်တော်လည်းလုပ်တယ်အများကြီးပဲဗျာလုပ်နေတာပဲသူတို့ဖြန့်ချက်ကဒီဖြန့်ချက်ကတွေကိုကျွန်တော်တို့ကစိတ်ဝင်စားမယ်ဆိုရင်ကျွန်တော်တို့ကဘာလုပ်မှာတော့ဟုတ်တယ်မလားကျွန်တော်ဖြန့်ချက်ကိုကျွန်တော်စိတ်ဝင်စားဘူးခေါင်းနဲ့လည်းမထည့်ဘူးကျွန်တော်ဟိုတခါလည်းပြောပြီးပြီလိုက်ရဲ့အစားအဆုံးကိုပဲကြည့်ဖြန့်ချက်ကိုမကြည့်နဲ့ဖြန့်ချက်ဆိုတာစစ်မှန်တဲ့အရာမှမဟုတ်တာလူဆိုတာစစ်မှန်တဲ့အရာနဲ့ပေါက်ွားရတာစစ်မှန်တဲ့စိတ်ဓာတ်နဲ့ဟိုသွားရတာဗျလူဘဝခီးလန်တစ်လျှောက်လုံးကဖြန့်ချက်ကလူရဝင်တဲ့အလုံးမဟုတ်ဘူးဒါကသူများတွေပြောထားတဲ့သူများတွေပြောထားတဲ့ဗီဒီယိုဖိုင်တွေသူများတွေလုပ်ထားတာတွေကိုနော်ဒီကောင်တွေဘောမဘောမလို့ပြောတာဘောမနဲ့စောက်ဆန်ရနေတာအဲ့ဒီကောင်တွေဖြန့်ညက်ကလုပ်တဲ့ကောင်တွေကျွန်တော်တို့လို့ဘောမတွေနဲ့ဒီကောင်တွေမှာဒီကောင်တွေမှာအဲ့လောက်စောက်ရည်ချင်းမရှိဘူးဘောမတွေရဲ့ဗီဒီယိုဖိုင်ကိုယူပြီးတော့ဖြန့်ညက်ကလုပ်တဲ့အောက်တန်းစားစောက်ဆင့်ပဲရှိတာနော哦ဗျာအဲ့ကလေးချင်းနဲ့ပုံတင်ထားတာလေနေရာမခံနိုင်မခံမနိုင်ပါဘူးဗျာဘလို့ခံမနိုင်ပါတော့ဗျာဟုတ်တယ်မလားဘာခံမနိုင်ပါနောက်ဆုံးစနေဗျာစစ်စင်ရင်နေရာမှာဗျာခမကလေးချင်းနဲ့ကတော့တစ်တော့ဆော့နေတာဟုတ်လားကလေးချင်းနဲ့ကတော့တစ်တော့ဆော့နေရဲ့ဗီဒီယိုဖိုင်နေခမတစ်တော့မှာသွားကြည့်ပွားတာကိုတက်နေတာပဲကျွန်တော်တို့ကအလူလောက်တာလေဗျာဟောနောက်တော့ကျွန်တော်စစ်တီအင်အားလည်းခြားပြတာမဟုတ်ဘူးနော်စစ်တီအင်အားလည်းခြားမပြဘူးဘာမှလည်းမပြောဘူးကိုဘကိုဟာဖြစ်တဲ့ကိုပုံကိုပဲပွင့်လင်းပြောရင်မိုက်မိုက်ကန်ကန်တင်တာပဲရှိတယ်နော်စစ်တာကျွန်တော်တင်လာရတယ်မှာလေစစ်တင်ရမှာပါဘူးဂရုကျွင်းဆိုရင်ပူဆိုးတာပေါ့ဗျာနော်ဟိုနေ့ကဆိုကျွန်တော်အနှွေးတွေသွားလှူတယ်ဗျာစစ်သားရင်လည်းရိုက်ခဲ့တဲ့ဓာတ်ပုံတွေအများကြီးပဲကျွန်တော်တပုံးမှမတင်ဘူးကျွန်တော်ဖေးဆုံးပါနော်လှူနေတဲ့ပုံတွေအများကြီးရှိတယ်ကျွန်တော်မတင်ဘူးကျွန်တော်လည်းအဲ့လောက်တော့အုံအောင်မညံ့ပါဘူးတင်သင့်တယ်မတင်သင့်ဘူးဆက်ဒါပေမဲ့ reaction လုပ်တဲ့အရာကတော့ဒါကတော့လုံမှာပဲလေဗျာဟုတ်လားရှင်းလင်းစစ်မြေပြင်ဆိုတာဂရုကျွင်းတော့ရှိမှာပဲလေဟုတ်တယ်မလားအတိတ်ကတင်နေရလည်းမပြောဘူးဘာလို့မှလည်းမပြောဘူးကျွန်တော်ဘယ်ရောက်နေပါလဲမပြောဘူးရှင်းလင်းစစ်မြေပြင်တနေရာပဲပြောတာဟုတ်လားရှင်းန်းစစ်မြေပြင်မှာဂလုတ်ချင်းရှိတာဆန်းလို့လားဗျာဟုတ်တယ်မလားမဟုတ်ဘူးလားအားလုံးကတိုင်းပြည်တော်ကာကွယ်နေတဲ့လူတွေပဲအဲ့တော့အဲ့လိုအောက်တန်းစားတွေပေါ့နော်အောက်တန်းစားတွေနော်ကိုကိုတိုင်းကိုစမ်းကိုစားမရှိဘူးကိုကိုတိုင်းကိုစမ်းကိုစားမရှိတော့အဲ့အဲ့လိုမျိုးတွေဖြစ်တာပေါ့နော်နော်နောက်တစ်ခုကတော့တနာဖို့ကောင်းပါလေဒါကတော့ပြည်သူပေါ့နော်ပြည်သူတွေပေါ့ကျွန်တော်ပြည်တော်ဖိုင်လေးတစ်ဆိုင်ကတော့ဟိုနဂါဘုံနဂါဆိုတဲ့ဘုံနဂုတ်ဆိုတဲ့တရောင်းသားဟိုအားလေးကိုဖြစ်ပြီးတော့မှကျွန်တော်ကပြန်ပြီးတော့ကျွန်တော်ပေါ့နော်ဖြည့်ရှင်းမယ်ပေါ့ဖြည့်ရှင်းမယ်ဆိုတော့ကိုယ့်ရဲ့တက်မတော်ဘက်ကိုဒီကောင်တွေကဦးမေအောင်လိုင်းကိုလက်နဲ့ချပါလို့ပါလို့ပြောထားတဲ့အကြောင်းလေးတော့ကျွန်တော်ကပြန်ဖြည့်ရှင်းရမယ်ဒါကပြန်မဖြည့်ရှင်းလို့မရဘူးเนาะအခုပေါ့နော်ဟိုဟာတခုတော့ရှိတာပေါ့ဟိုခုတဲ့နေရူရာနေမှာတဲ့စိုးမိုးနေတဲ့ PDF တွေကိုတဲ့နတ်ဆက်ကအစိုးရကြီးကတဲ့မရှင်းလင်းပြီးတော့ဘူးလားတဲ့เนาะမရှင်းလင်းပြီးတော့အစိုးရကြီးကအဲ့တနေ့ရှင်းလင်းပေးလောက်ပါတယ်ဆိုတဲ့စိတ်နဲ့တဲ့သူတို့တွေမျောလင့်နေခဲ့တယ်ပေါ့နော်ဒီအတိုင်းကိုတဲ့ PDF တွေကိုတော့မထားလောက်ပါဘူးနော်တဲ့ဒီအတိုင်းနတ်ဆကကမရှင်းမဲထားမှာတော့တဲ့ကျမတို့ကကြောက်တယ်တဲ့ကျမတို့လည်းတက်မလို့အားပြထောက်ခံတဲ့လူတွေမို့လို့ရွာကနေထွက်ပြေးတိမ်းရှောင်နေရတာတဲ့နတ်ဆကအစိုးရကြီးဒီ PDF တွေကိုဘယ်အချိန်မှရှင်းပေးမလဲဆိုတာကိုပဲမျောလင့်ဆောင်သားနေတာတဲ့ပေါ့နော်အဲ့ဒါကြောင့်မလို့ဒီ PDF ကိုအမြန်ဆုံးရှင်းပေးနိုင်ပါသေးတော့ကျွန်တော်က PDF ဆိုတာ People Defense Force ပေါ့နော်သူတို့ရဲ့အယူအဆကတော့ကျွန်တော်ကတော့အဲ့လိုမမြင်ဘူးပေါ့နော်ကျွန်တော်ကတော့ PDF ဆိုတာကဟိုပါပေါ့နော်ဟိုကျွန်တော်တို့ငယ်ငယ်တုန်းကပြောတယ်ဟာမင်းက Disney ပဲ Disney ပဲ ਨੇ ပြောတာရှိရမလား PDF ကအဲ့လိုပဲနော်အဲ PDF ကဒီက People Defense မဟုတ်တော့သူက Disney ဖြစ်သွားပြီဘာလို့လဲသူကအဖြတ်အမောက်လုပ်မယ်ဖြက်စီးမယ်နှောက်ယှက်မယ်ဒီ PDF ရဲ့ပေါ့နော် PDF ရဲ့ဟိုက PDF ရဲ့ဟိုကအတူကောက်ပေါ့နော် PDF ဆိုတာကအဲ People Disney ဟိုဟို
defense force mode. People define the force to have. Palazzo, DPDA, a pier mode loaded. No? To Tanjo, people loaded gombo, Tanby Pierre, P, Tanby Pierre, and you get a bada, Pierre, a Pierre the Ma, out Benza, Mimasoma, Pamasoma, Sanko, Mille, Pademane, Wayambi, and Lobby, without a county, which I know what Tamari. Eddie, Nelly Bama, no Piazini, the Ludi. I don't, General Georgiana, and I don't know another when you no? ကျွန်တော်ပြောချင်တာကနိုင်ငံတော်နာသာကဝန်ကြီးချုပ်နော်တမန်တော်ကဝန်ကြီးချုပ်ဗာဦးမြောင်လိုင်းညာလုတ်ပြီးမှာပါဒါပေမဲ့ခမရတို့ပြည်သူလူတွေကိုယ်ကိုင်ကအရေးခင်းစားခဲ့တဲ့အချိန်တော့ကခမရတို့ကိုယ်တိုင်ကနော်နော်ဟိုခမရတို့ကိုယ်တိုင်ပေါ့နော်ဟိုဟိုပေါ့နော်ဟိုလောက်ခဲ့တဲ့အချိန်တော့ခမရတို့အားပေးခဲ့တယ်ဒီ PDF ဒီ PDF ပေါ့နော် PBD Swine Force ဆိုတဲ့ကောင်းနေအဖြတ်သမားတွေအဖြတ်ဒီအဖြတ်အမောက်တွေလှုပ်တဲ့ဟာတွေနောက်ဆက်ဖြတ်စည်းတဲ့ကောင်းတွေကိုခမရတို့ကအားပေးခဲ့တယ်ခမရတို့ကဝင်းရံခဲ့တဲ့အတွက်အခုလိုမျိုးထိမ့်ဖို့ထိမ့်ဖို့ဘာလို့ခက်နေတယ်ဒါပေမဲ့တက်မတော်အနေနဲ့ကခမရတို့ကြိုက်တဲ့အချိန်သိမ်းလို့ကြိုက်တဲ့အချိန်ထိမ့်ပေးလို့ရတယ်ဒါပေမဲ့ဒီလိုအောက်တန်းစားเนาะပြီးပဲ ဒီစဝိုင်းနီဖို့စ်ကကောင်းနေကเนาะဒီဖန့်စ်ဖို့မဟုတ်တော့ဘူးเนาะအဲ့တော့အဲ့လိုကောင်းနေကခမရတို့ရဲ့ပြည်သူလူထုတွေနေတဲ့အိမ်ထဲမှာနေတယ်เนาะပြည်သူလူထုတွေလှုပ်ထားတဲ့ဥစ္စာတွေကိုအခန့်အသင့်ဝင်စားတယ်လှုပ်တယ်ခမရတို့အဲ့ဒီအကျိုးတရားအောင်ကိုခုခမရတို့ခံစားနေရတယ်အဲ့ဒါကိုတက်မတော်ကလင်ရင်နဲ့လာချေလိုက်လို့ရှိရင်တရင်မီဒီယာထောင်ချောက်တဲကိုဝင်သွားပြီးတော့မှတက်မတော်ကလ
ကျွန်တော်တို့ကိုယ့်ရဲ့မိသားစုစာဝတ်နေရေးကိုကျွန်တော်တို့ပြည်လျောင်ဖြည့်ရှင်ရမယ်။ ကိုယ့်ရဲ့မိသားစုစာဝတ်နေရေးကိုခင်ဗျားတို့ပြည်လျောင်ဖြည့်ရှင်ရမယ်။ကိုယ့်ရဲ့သားသမီးတွေပညာတတ်ဖို့ဖြည့်ရှင်ရမယ်။ကိုယ့်ရဲ့ကျမ်းမာရေးကိုအထူးဂရုစိုက်ရမယ်။ကိုနိုင်ငံကိုတိုင်းပြည်တိုးတက်ဖို့ကြီးပွားဖို့ကိုယ့်အနေနဲ့တိုင်းပြည်နဲ့လူမျိုးအတွက်ဘာလို့ပေးရမလဲဆိုတဲ့စိတ်ကိုတစ်ဆက်ကင်းအောင်နေရမယ်။အတိနဲ့အရှိအတိတတိတရားကိုခင်ဗျားတို့အမြဲတမ်းစင်ကျင်သ
เออนั่นส่งเหมียวไปเจ้ามาได้ยังไม่ล่ะจะน้องไล่ออกมาจะน้องบอกหลังงงนี่ได้กองนี่เนาะอย่าจังที่กองปลอบไปไหมขนาดยังที่กองจีหลังเนาะอะไรแบบที่กองเนี่ยสกันเอาสกันลงอ่ะลาลาเพี้ยขันยาเลยแล้วก็มีมีส่งมาพามาส่งมาตาตมีดีเพย์กู้เมย์กู้เพย์อ่ะเมื่อไรส่งวิชิลูอยู่ท่าเลยมวยอะไรส่งขวากูมาติเย็บเนี่ยเนาะตุ้มยาไล่ออกมาลาบีโดมา โอ้คุยว่าไปเลยน้ำมีโอ้คุยอย่างตัวเลยดีไหมล่ะเสียดเรนเสียจริงเนี่ยตีจริงขนาดมาเสียดเรนบ่อยเปล่าขนาดเราสอบทองเนี่ยสอบเตะเนี่ยตีเราเปล่าแล้วขนาดเราใจเปล่ามาแล้วโจโจเปล่าอย่างเปล่ามาแล้วสอบยังไม่ผ่านเสียดเรนเสียเนี่ยขนาดตัวใจตัวไอ้มาวันเดียวงานไหมมาขนาดเราเสียดเรนเสียจริงเนี่ย ใช่ไหมบ้านข้าราชการสี่เดือนข้าราชการสี่เดือนสี่กูสี่เดือนสี่ยันนี่พี่ลาลามาบูอ๋อนายไงยี่ดีปีนี้ดีปีนี้เนี่ยบ้าบิดออกมาลูเร่กูโดดูดาวนารีน้องโดดูจีโอพันเนี่ยท้องจ้าเรศูบิดออกมามาแค่ไหนไม่ยันไหนบิดออกพี่จ้าบิดออกมานายไงยี่ที่ดีเนี่ยนายไงยี่เบรนเนี่ยนายไงยี่หัวมันดีลูกพี่ลาเรศูบวยพี่ลาละกูเชื่อมีเนี่ยมีเอาไว้มาพี่นี่ละศูบวยมันหัวบุเอล่ะบ้ามันเลยวะแต่เมื่อเราสวยอะกูมีเอาไว้พี่มาลูบิดออกมาศูบวยล
တို့ကစစ်တိုက်နေတာမဟုတ်ဘူးအောက်တန်းစားတော့ရည်တွေလုံနေတာအောက်တန်းကြနေတာနော်ဒီအစိုးရရိုင်းနေသွားအောင်လို့နော်
Aku lo mimi lah yang soya aku seme. Kongsi nong tanya soya aku seme. Si tan lo mian soya aku seme. Panama pasan tanya soya aku seme. Eh, alam yang mampir pih aku pandi ni dah. Kenal lo cipre ona kenal ona bongo. Sebuah dua aku sebuah dua kenal senyala itu yare. Okay, okay, you reason. Sebuah dua kenal migo yang aku top lah itu yare. Ti lah. Aku awal alam tengjau ni alu. Aku tembok bagai le besar yare le miare. Sebuah tanya ni di tanah kami awal tanya le loya aku loya ni dah di mau tau mawa. Ada sebuah mahu bu, tapi ni lagi tiga soya lusa ni dek ayah aku apa apa kali, yang aci ni tuan lu, ni bantu, bapa bantu awak ni beli, tak kah ni ada, oh, ada oleh awak di lama macam piang lu tu, ada ni tuan beli bapa ni beli mah, pintu lulu ni terdah ni terdui dek piang, jadi beli kau ni lah, oh, tu lupa kah sebuah lu, tu lupa kah tiga usah, awak dah dah ni ni, no. Time ni soya, tapi dah dah naukan ni video mana, lop kain awal, lop beri ni ada, awal dah dah terpuni, lop ye, era sepuai mahu bu, era sepuai lu mahu bu, sepuai tu nak kah doa mah, no, aku ada pilih ni, naik ni, adi ni baru piang video mah, piang ni ni rapi ni bi, tu lop beli naik no, tu lop beli ojo dah naik no, sepuai tu lah ojo awal mali, beli aku tu lop beli naik, beli time ni beli ojo ni le, tu lop dah dah lepas ni, kongsi sini mula naujah me, kongsi no ni dah me, ema soya awal seme. No, terus beli terus, jangan terus beli terus, beli. Umi yang lain ojo lu, terus apa? Yang itu sekarang ni tahu nama, no? Umi yang lain ojo lu, kongsi nong dia dia tu, kenapa terlalu beli mah? Di depan, nampak bayi nong cipre ni ya? Eh, umi yang lain beli si mian awal lu, kenapa lain ni terlalu pilih ni? Terakhir aku mah kini bini mah kuat belai biami, mai? Hala, no? Terakhir cuit belai biami, no? Hode be be defensive move, no? Be better squinty force, no? Apa mau anak usia muda pun lalu dia TBD ya, no? Air di sampung ni matu ni agak ni lah, no? Lulu tak, lulu sejeng yang lalu, lulu doga yang lalu, no? Aku sebab cium lezat di judo, tu mian sebab cium lezat di judo, bila aku dong ya lihat lah sebab hari kongsi, jadi betul judo abis sebab hari tu, ada BD dia ka, BB disquai ni fokus ka, no? Ada jadu, tambah lo aku, tambah lo tu lah tu ah tu inah asin asin sih. Tisgan kong leh dia dah dah dah. Baik, wong mah biar ada. Tema ludiya, biar ada. Kamera, nale biar kong leh. Tapi bini siye adu ya. Turut dah dia segera. Tuh kurus siapa no. Turut kan ni bini nyabain saya ni dah dah. No, ni bini nyabain saya ni dah dah. Turut dah dah. Outdoor jari sepuai. Tapi sepuai lo jenol ruat dia agak no usah lo meyau. Outdoor jari sepuai. Kau baca dia tu ni nasi biar ni leh. Tisgan kong tu kaging kong ni tu adu. Kualu biar kau ni jari sep. Tema lo baca soi no sepuai. Kobe terpakai outdoor sah, no, tempat orang di negara soya yang awal China tuan lude sebuah. Ni pun apa saja ni, tapi juga ni biro mah, tapi juga Taiwan lah jono lude mesti juga ada, no, drone ni tak kaya kaya, no, drone pun ni cah biro mah, ni pun apa saja, ada di juga biro mah, no, hulumu sekarang kau ni cah lah, sekarang kau ni jadi di luar di outdoor jam ni lude tinggal ni dia, mesti no jadi di luar ni ini, tapi juga biasa aja itu siapa, hala. Bisa ya lah, mabisa ya ulu jenolu apa TV lo jauh ni lo miao, hala. Oma di jenolu lo weh, BN pale, BN ialah terhina lah, mabu ulu lah, hala. Mau mio mah, oma di lo terus tua lu deh, dong sesi deh ibu le. Oh terus tua lu lah, mau mio ka, mida tu deh BN biro mah, jenolu ayuh nenek cecah biro lubu lo, asih dino cie jenolu pale lo mabu deh ibu no, jenolu deh mah, lagi naud pas tu, pasan tengi dia jual si deh. Pasal tengah dia tu lawas dia, oh, jono ah, oh, tengah ya sedih dia, lupa jalan le, jono sungguh tengah tu lawak, tengah ya sedih dia le, ah, tengah ya sedih dia, tengah ya sedih dia, jauh biang ini, jono, tempat apa kah, jauh mula mesti, jono le tolol le, seni de, jauh asuh ah, hola, tapi buat buat dia na, tengah mian lu bayar malu, tengah ya mian ada biasa mian, apa sih mian, tiba kah, umah sedih yang tengah lawat ini, hubah kah sedih yang, nara lawat ini, di mana, hola mula. Jangan ada ada lo, walau, aman dia ni lo, nenek lo biar mabo. Kalau daya sedih, rumah jual le, daya sedih ni ka. Terus saya yang bi, terus tu kongkong ni ni ame, kongkong saya ni saya ame, bi, terus lo cikir ya, topan muli terus ame. Aku hotel lor wa kelima ni dia ni dua minyak sulai, time mulu bono, biar mulu time mulu, terus saya aku lo jono lo. Oh, tempat lo cuma lu lo lule lule ale, wayang mimpi lo lule le, terus jangan kau yalah mabo no. Alu hari le sedih le, alu hari sedih lo. Palu aja deh sini ada surat ni ada gua, gua tu lalu bila mal lumba ya memang terpaksa doa bi, alam memang terpaksa doa bi. Sesuatu ni balik jalan le, no tu dahaya si dia luar tu tu tiba le, jono ah jom lu jono malah lubu dah buat jalan le, oh aje, oh, mana
အကောင်းဆုံးဖြစ်အောင်စဉ်းစားနေရတာအဲ့ဒါလည်းတော့နေပြီကျွန်တော်စောက်ပြည့်လို့ကျွန်တော်လာပြောမယ်နော်အဲ့ကျွန်တော်အဲ့ဒါမှတခါကြရင်ဟိုစိတ်ကုန်နေပိုင်းနေလဲပါတယ်တချို့ကလိုဝတ်တယ်ဗျဟိုလိုဝတ်တဲ့လိုဝတ်တဲ့ဟာလိုဝတ်တာကျွန်တော်ဘာမှမပြောလို့ပါဘူးဟိုတချို့မလိုဝတ်တဲ့နေရာတွေလဲဟိုဖြစ်ပြီးတော့မှလိုဝတ်တာကြီးကြတော့ဗျမကောင်းလို့ကျွန်တော်နေနေကျွန်တော်တော့ရောက်ထဲနေနေ
ောင်မှဆိုသေးတယ်တည်နေတာလေဒီလောက်ထိ